ASC မီဘူးအပူလွန်ခဲ့ရကနေနှစ်ထပ်အိမ်တစ်လုံးမီးလောင်ဆုံးရှုံးမှုသကိုင်းမြို့မှာဒီဇင်ဘာလ12ရက်နေ့နံနက်ပိုင်းမှာဖြစ်ပွားခဲ့တယ်လို့သကိုင်းမြို့နယ်မီးသတ်ဦးစီးဌာနကနေသိရပါဗျ။ဖြစ်စဉ်ကတော့ဒီဇင်ဘာလ12ရက်နံနက်7နာရီခန့်အချိန်ကသကိုင်းမြို့နန်းနဝင်ရက်ကွက်နေမြေ7အုပ်ဖို့ချင်းရက်ရှိဦးထွန်းနိုင်ရဲ့နေအိမ်မှာလူမရှိခိုက်လျှက်စစ်မီးဘူးအပူလွန်ခဲ့ရမှပေ20ပေ30အမြင့်26ပေရှိတုံမိုးထီယန်ကာနှစ်ထပ်အိမ်မီးလောင်ကျွမ်းခဲ့ကနနက်7နာရီမိနစ်20ခန့်မှာမီးလောင်ကျွမ်းမှုကိုနှိမ့်သက်နိုင်ခဲ့တယ်လို့သိရပါဗျ။မီးလောင်မှုဖြစ်စဉ်နဲ့ပတ်သက်လို့သကိုင်းမြို့နယ်မီးသတ်သူဦးစီးမှုမြို့သူအောင်ကအခုလိုပဲပြောပါဗျ။ဒီပိုင်ရှင်ဦးထွန်းနိုင်နေတဲ့အိမ်မှာသူတို့ဒီလျှက်စစ်မီးဘူးပေါ့လျှက်စစ်မီးဘူးအသုံးပြုတယ်အသုံးပြုပြီးတော့သူကအလုပ်ကိုပြန်ပြီးတော့မပိတ်ခဲ့ဘူးပေါ့ဒါပေမဲ့ तू ကတော့ main တော့ချခဲ့တယ်ဒါပေမဲ့ तू ချခဲ့တဲ့ main ဟာဒီရေကက်တက်တာတို့ဒီလက်စစ်ပုံးကိုတော့တွားတယ်မယ်အဓိကကတော့ဒီဟာကိုပြန်ပြီးတော့မချောက်ခဲ့ဘူးချခဲ့တယ်ဆိုကျွန်တော်တို့ဒီတုံမိုးထရန်ကနှစ်ထပ်ဖြစ်တဲ့အတွက်တသိန်းဆိုရှယ်မှုတန်ဖိုးစုစုပေါင်းက7သိန်းပေါ့ပြီးတော့အတွင်းပစ္စည်းက7သိန်းဆိုဆိုရှယ်ပေါင်းဆိုရှယ်မှုတန်ဖိုးက7သိန်းပေါ့ဒီမီးဘူးပလက် main မဖြုတ်ခဲ့ရနေပြီးတော့အပူလွန်ခဲ့ပြီးတော့အောက်ကကြမ်းကင်းတွေကိုလောင်လာနေဆက်အဲ့ဒီမီးလောင်မှုကို7နာရီမိနစ်20အချိန်ခန့်မှာမီးငြိမ်းတက်နိုင်ခဲ့တယ်လို့သိရပြီးမီးလောင်ကျွမ်းရနေရာတို့သခိုင်းခရိုင်မီးသတ်ဦးစီးဌာနမှမီးသတ်ရင်2စီးရေးသတ်ရင်2စီးတန်တေမီးသတ်တပ်ဖွဲ့ဝင်16ဦးအရန်မီးသတ်တပ်ဖွဲ့ဝင်30ဦးနဲ့သခိုင်းမြို့မှရဲစခန်းမှရဲတပ်ဖွဲ့ဝင်10ဦးတို့ရောက်ရှိမီးငြိမ်းတက်ခဲ့ရပါတယ်